Pangati, Panati Gaya, Audani, Biran Dada, Dogadam, Baguada, Gata, Pinyadam, Karava, get the main Utu, the main Pinyadam. Audiamande, Savagi, Beguada, Pinyadam, Savagi, Avande, Begu, Tangati, Panati Gaya, Nibirendu, Tangati, Pata, Lodendu. သမိန်ဗန္တေဝတ္ထုသမိန်ပညာတံသင်္ကန်းအာယောဂဝပွဲလေရဲ့ခိုင်းနေတော့ရဒုက္ခအဘကိုမြတ်စွာဘုရားပညာတော်မူခဲ့ပေ။ဒုက္ခအဘကိုပဲမြှုပ်ရတဲ့အနေနဲ့ပဲပုဂ္ဂိုလ်ကိုအကြောင်းပြုပေ။ဘယ်သောသောမူခင်ကိစ္စကြောင့်ပညာတော်မူခဲ့ပါသနည်းငါရှင်။အာဝတိကြီးရနိုင်သဘဂိယံတို့ကိုအကြောင်းပြုပေးပညာတော်မူအပ်ပါသေး။ သာဝကိယံတို့သည်သင်္ကန်းအာယောဂဘပွက်လျက်ထိုင်နေကြပါကုန်၏သို့ထိုင်နေခြင်းကြောင့်သင်္ကန်း၏အထအလွာတို့သည်သုတ်ကုန်ပြဲကုန်ပါသည်ထို့သောသောမူခင်ကိစ္စကြောင့်ထိုဒုက္ခအဘကိုပညာတော်မူအပ်ပါသည်ရှင်ဗျာ